လာမယ့်ဝမ်ဝမ်းစေးပြန်ပွဲမှာခေါင်းပွဲထိုးမဲ့စူပါလက်အပါဝင်တခြားထိုင်းဖိုက်တာတွေရလမကောင်းမှုများနေတယ်ဒီအကြောင်းကိုကျွန်တော်အနေနဲ့အသေးစိတ်လေးပြပြပေးသွားမှာဖြစ်တယ်ပေါ့နော်ပထမဆုံးအနေနဲ့ဝမ်ဝမ်းစေးပြန်ပွဲဆိုတာကအရင်ရင်ဝမ်ချန်ပီယံရှစ်ကဘန်ကောက်မှာကျင်းပခဲ့တဲ့ပြန်ပွဲကြီးတွေနဲ့မတူဘဲနဲ့တတော်လေးကိုကွဲပြားချနာတဲ့ပြန်ပွဲဖြစ်တယ်ဗျမနစ်ကန်2023ခုနှစ်5လပိုင်းတုန်းကလည်းဝမ်ချန်ပီယံရှစ်ကဒန်မာမြို့မှာဝမ်ဖန်နာတန်းဆိုတဲ့ပြန်ပွဲကိုကျင်းပခဲ့မှုတယ်ဒါမဲ့အဲ့ဒီဝမ်ဖန်နာတန်းပြန်ပွဲမှာပေါဝင်ရှင်များထိုးသက်ခဲ့မှုတဲ့ဒန်ဖက်တာတတော်များကအခုတစ်ခေါက်ကျင်းပမဲ့ပြန်ပွဲမှာမပါဝင်လာတော့ဘူးအခုတော့ပါဝင်လာတဲ့သူတွေကစူပါလက်နဲ့ဆက်ဆန်တို့ဖြစ်တယ်ဗောနော်ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တာကစူပါလက်ပြစူပါလက်ကဝမ်ချန်ပီယံရှစ်ရဲ့ flying weight တိုင်းကပ်ပေါင်းတဲ့ champion ဒီဘက်မှာဆိုလို့ရှိရင်သူကဂျနသာဟာဂါဒီရဲ့ banner weight တိုင်း champion weight တိုင်းကပတ်ကိုလာလူတာဗောနော် weight တိုင်းတက်ပြီးတော့လူအမတ် fighter တယောက်ဖြစ်တယ်ဗျဒါပေမဲ့ဒီနေရာမှာစူပါလက်အနေနဲ့ကဘလောက်ပဲလေ့ကျင့်လေ့ကျင့်ဗောနော်အမေရိကန်မှာချင်းပေါင်းမှာပြန်ပွဲအတွက်အရန်ရန်ကုန်မှာအရေးကြီးတဲ့ပြင်ဆင်မှုတစ်ခုကိုလွဲချော်ခဲ့တာတွေ့ရတယ်ဗျအဲ့ဒါကပါလဲဆိုတော့သူကမနေကမှအမေရိကန်နိုင်ငံကိုခီးထွက်သွားတာပေါ့နော်အဲဆိုလို့ချင်းကြားထဲမှာသူ့အနေနဲ့က9ရက်လောက်ပဲချိန်ရတယ်ဒီ9ရက်မှဆိုလို့ချင်းသူတို့ကဝမ်ချန်ပီယံရှစ်ဖေးဆော့တဲ့အစီအစဉ်တွေဒေသရှင်လင်းပွဲတွေတက်တာနဲ့တကယ်တမ်းပြင်ဆင်ချင်ရမှာက3ရက်လောက်ပဲရှိမယ်လို့ကျွန်တော်ကတော့ထင်တယ်စူပါလက်လက်မျိုးကပတ်လူမဲ့ဖိုင်တာမျိုးအနေနဲ့ကဒန်ပါလိုနေရာမျိုးမှာကျင်းပမဲ့ပြိုင်ပွဲကိုဘာကြောင့်မို့လို့ဒီလောက်ထိရက်အနည်းငယ်နီးမှသွားတာလဲဆိုတဲ့ချက်ကိုကျွန်တော်စဉ်းစားမရဘူးပေါ့နော်ဒါဆိုလို့ချင်းကျွန်တော်တို့ကဒန်မာမျိုးရဲ့အကြောင်းကိုနားလည်ဖို့လိုလာပြီဗျဒန်မာမျိုးဆိုတာကဗျအမေရိကန်နိုင်ငံမှာရှိတဲ့မျိုးတွေထဲမှာဆိုလို့ချင်းဖိုက်တာတွေအတွက်အနည်းငယ်ဒိညာရှိတဲ့မျိုးတွေမျိုးလို့ကျွန်တော်တို့ကပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဒန်မာမျိုးကတတော်လေးကမှပဲမြန်မာနဲ့တောင်တန်းပေါ်မှာရှိတဲ့မျိုးတွေမျိုးဖြစ်လို့ပေါ့နော်ဒီမျိုးကပင်လယ်မျက်နှာပြင်ထက်9280ပေမှာရှိတယ်မန်အားဖြင့်ဆိုလို့ချင်းတမန်ဝင်းကျင်အကွာလောက်မှာရှိတဲ့မျိုးဖြစ်တယ်ပေါ့နော်ကျွန်တော်တို့အားလုံးငယ်ငယ်တုန်းကလည်းသင်ခဲ့ရဘူးမယ်တင်တယ်ဗျလေလူတန်းမှဆိုလို့ရှိရင်ဓာတ်ငွေ့ပေါင်းများစွာရှိတယ်အဲ့ဒီတဲမှာဆိုလို့ရှိရင်အများဆုံးပါဝင်တာကနိုက်ထရိုဂျင်ပေါ့နော်နိုက်ထရိုဂျင်ဆိုလို့ရှိရင် 78% အထိပါဝင်တာကိုတွေ့ရတယ်ဒုတိယအများဆုံးပါဝင်တာကအောက်ဆီဂျင်ကျွန်တော်တို့အရန်ကိုလိုအပ်တဲ့အရာတစ်ခုပေါ့နော်ဒီအောက်ဆီဂျင်ဆိုလို့ရှိရင် 21% အထိပါဝင်တာကိုတွေ့ရတယ်ကျွန်တော်တရားခိုင်နှုန်းကတော့တခြားသောဓာတ်ငွေ့ပေါင်းများစွာပေါ့နော်ဟိုက်ထရိုဂျင်တို့ကာဗွန်ဒိုင်အောက်ဆိုက်တို့ဟီလီယမ်တို့မီသိန်းတို့ခရစ်ပတွန်တို့လို gas မျိုးတွေအများကြီးရှိနေတာဖြစ်တယ်ပေါ့နော်အဓိကအဖြစ်နိုက်ထရိုဂျင်ကပို့ပြီးတော့ပေါ်တဲ့အကြောင်းမို့လေလူရဲ့အမြင့်ဆုံးအပိုင်းမှာကျွန်တော်တည်ရှိရပေါ့နော်အောက်ဆီဂျင်ကကျွန်တော်တို့အောက်ဆုံးပိုင်းမှာတည်ရှိတာဖြစ်တယ်ဗျကျွန်တော်တာမန်လူတယောက်မှာဆိုလို့ရှိရင်ရှိတဲ့အောက်ဆီဂျင် level က95နဲ့100ကြားမှာရှိတယ်ဒီကြားထဲမှာရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအေးစစ်စစ်နဲ့ပဲအသက်ရှူနိုင်တယ်လို့ကျွန်တော်တို့ကပြောလို့ရတယ်တာမန်ပေါ့နော်အရန်လုံချမ်းနေလုံးနေတာမှာပဲကျွန်တော်တို့ကနေနိုင်တဲ့သဘောတရားမှာရှိတယ်ဗျဒါပေမဲ့ပေါ့နော်ဒန်ပါမျိုးလိုမျိုးအရန်ကိုမြင်ပါတဲ့ကျွန်ပင်လေမျက်နှာပြင်နဲ့တမန်လောက်ထိကွာတဲ့နေရာမျိုးမှာကြာတော့အောက်ဆီဂျင်ပါဝင်မှုနှုန်းကနည်းနည်းလေးနှဲသွားတာကိုတွေ့ရတယ်။ဘာလို့နှဲသွားလဲဆိုလို့ချင်း15နဲ့20ကြားမှာရှိတယ်ပေါ့နော်။ဒီနေရာကိုရောက်သွားလို့ရှိရင်လူတစ်ယောက်ကလည်းကျွန်တော်ပုံမှန်နေရာမျိုးမှာရရှိတဲ့အောက်ဆီဂျင် level တက်ပို့ပြီးတော့နှိမ့်တယ်ဗျ။အဲ့ဒီဓာတ်မာမျိုးမှာလူတစ်ယောက်ရရှိနိုင်တဲ့အောက်ဆီဂျင် level က90နဲ့95ကြားထဲမှာပဲရှိတယ်။ဒါပေမဲ့ဒီနေရာမျိုးကတာမန်နေရာမျိုးမှာဆိုလို့ချင်းဘာမှတော့ကိစ္စမရှိဘူး။ဒါမဲ့ fighter တွေလိုမျိုးဘုံသမားတွေလိုမျိုးခန္ဓာကိုယ်နဲ့ယင်ပြီးတော့လက်လုကားတဲ့သူတွေအတွက်ကြာတော့အများကြီးစကားပြောတယ်ပေါ့နော်ဥပမာဘန်ကောက်လိုနေရာမျိုးမှာ round 3အထိ aces နဲ့ကစားနိုင်တဲ့ fighter မျိုးကဒန်မာမျိုးမှာဆိုလို့ရှိရင် round 1ပြီးတာနဲ့အမောဖောက်လာတဲ့ပုံစံမျိုးလေးတွေဖြစ်လာတတ်တယ်ဗျဘာကြောင့်လဲဆိုတော့အောက်ဆီဂျင်ရရှိမှုပမာဏကတော်တော်လေးကိုနည်းလို့ပေါ့နော်အဲ့လိုပွဲချိန်ကြာလာလေစတာမီနာကျလာလေဖိုက်တာတွေဘုံလုံးသမားတွေဆိုတာကဗျအဓိကပြောမှဆိုရင်ကျွန်တော်တို့စတာမီနာကတော်တော်လေးကိုအရေးကြီးတယ်ဒီရကြာသွားပြီဆိုလို့ချင်းဘာမှဆက်ပြီးတော့မလုံနိုင်တော့အောင်ဖြစ်လာနိုင်တယ်ပေါ့နော်အဲ့ကြောင့်မို့လို့ဖိုက်တာတော်တော်များကဓာမာမျိုးမှကျင်းပါတဲ့ပြိုင်ပွဲမျိုးဆိုလို့ချင်းတူတူပြီးတော့သွားလေးရှိတယ်အခုစူပါလက်လက်ထုတ်တက်မဲ့ကျွန်တော်ကဟာဂါရီဆိုလို့ရှိရင်၃ဘွဲ့လောက်ထိဂျိုပြီးတော့သွားတာကိုတွေ့ရတယ်။သူ့အနေနဲ့ကတော့ဩဂတ်စ်လ12ရက်နေ့13ရက်နေ့လောက်ခရဲကဂျိုပြီးတော့ရောက်နေတာပေါ့နော်။သူရောက်ပြီးပထမတရက်မှာဆိုလို့ရှိရင်သူဘာပို့စ်တင်ခဲ့တယ်လဲဆိုတော့အိုးပေါ့နော်။သူ့အနေနဲ့ဒီမျိုးကိုအဲ့လောက်ထိမထင်ခဲ့ဘူး။သူပမာဦးဆုံးရောက်ရှိတဲ့ experience ကတော်တော်လေးကိုစိုးတယ်ပေါ့နော်။သူ့အနေနဲ့ဘာမှမလုပ်ရသေးခင်မှာပဲတော်တော်လေးကိုမောင်းနေခဲ့တယ်ဆိုပြီးတော့ပြောထားတာကိုတွေ့ရတယ်ဗျ။နောက်ထပ်တရားအနေနဲ့ကျွန်တော်ထက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အောင်လအန်ဆန်းကြီးပေါ့နော်အောင်လအန်ဆန်းကြီးဆိုလို့ချင်းအမေရိကန်မှာပဲနေတယ်ဒါမှမဟုတ်မှလည်းသူကမနစ်ကပွဲတွေရှင်ပြန်ခဲ့ဘူးတယ်ဒီလိုလူမျိုးတော်မှပဲကြိုပြီးတော့ပေါ့နော်ဒါနှစ်ပတ်နီးပါးလောက်တည်းကြိုပြီးတော့ဒါမှမဟုတ်ကိုရောက်ရှိနေတာတွေ့ရတယ်သူ့အနေနဲ့ကဒါမှမဟုတ်ကိုရောက်ပြီးပြီးချင်းမှဆိုလို့ချင်းလေ့ကျင့်ခန်းလို့လောက်တယ်မနစ်တနေ့ကဆိုလို့ချင်းရင်ဒါမှမဟုတ်မှရှိအမြင့်ဆုံးတောင်တန်းပေါ့နော်ရော်ကီလို့ခေါ်တဲ့တောင်တန်းပေါ်ကိုသူတို့အောက်ဆူလိုက်ကြီးခြေချင်းတက်ပြီးတော့လေ့ကျင့်ခန်းလို့လောက်တာကိုတွေ့ရတယ်ကြာဒါကပျော်ဝဲသွားထွက်တာမဟုတ်ဘူးဗျဒ
ီနေရာမှာကျွန်တော်အနေနဲ့အနေငယ်လေးရှင်းပြပေးချင်တယ်ကျွန်တော်တာမမေပြန်းမှာနေထိုင်တဲ့လူမျိုးနဲ့တောင်တန်းဘက်မှာနေထိုင်တဲ့လူမျိုးကမတူတောင်တန်းဘက်မှာနေတဲ့လူမျိုးတွေကကျွန်တော်မေပြန်းမှာနေတဲ့လူမျိုးတွေထက်ပိုပြီးတော့အကြံပန်းခံတယ်ပိုပြီးတော့တက်လုံအားကောင်းတာတွေ့ရတယ်ဒါကဘာကြောင့်လဲဆိုတော့တောင်တန်းဘက်မှာကအောက်ဆီဂျင်ရရှိမှုလည်းနည်းတယ်ရာသီဥတုလည်းကျန်းတယ်ဒီလိုအခြေအနေတွေကြောင့်မို့လားသူတို့ကမြေပြင်ကသူတွေထက်တာမန်အားဖြင့်ပိုပြီးတော့တန်မာလေးရှိတယ်ဗျအခုသမီးကျွန်တော် UFC မှာဆိုလို့ချင်းတကယ်ကိုပဲပွဲကျန်းနေတဲ့ဒါဂစ်စတန်သားတွေကာဘီတိုကာဘီတိုဆိုလို့ချင်းဒီလောက်ထိဗျာတပွဲလုံးလုံးလာတော့မှပဲမမောမပန်းနိုင်ပဲနဲ့ကစားနိုင်တာကိုတွေ့ရတယ်ဒါကဘာကြောင့်လဲဆိုတော့ဒါဂစ်စတန်ဒေတာမှာမွေးဖွားခဲ့တဲ့သူတွေဖြစ်တာကြောင့်လဲပါတယ်ဗျဒါဂစ်စတန်ဒေတာဆိုတော့ကအခု118ပြန်ဝဲကျင်းပမဲ့တန်မာမျိုးထက်မဆိုးတလောက်လေးပေါ့နော်နည်းနည်းလေးပို့ပြီးတော့မြင့်တယ်ဒီလိုမျိုးအောက်ဆီဂျင်ရရှိမှုနည်းတဲ့ဒါကစံလုံးဒေသမျိုးဓမ္မမျိုးလိုဒေသမျိုးမှာအမြဲတစေနေတဲ့သူတွေအမြဲတစေလေးကျင်းနေတဲ့သူတွေကတခြားဒေသရောက်တဲ့အခါမှာတော်တော်လေးကိုသက်လုံကောင်းတာတွေ့ရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဗျအောက်ဆီဂျင်ပမာဏနည်းပါတဲ့နေရာမျိုးမှာတော့သူတို့ကအပြင်းအထန်လေးကျင်းလာတာဒီလိုလူမျိုးတွေကတာမန်နေရာမျိုးမှာသွားပြီးရှင်ပြန်တဲ့အခါမှာတခြားဖိုက်တာတွေတက်ပို့ပြီးတော့သက်လုံကောင်းတာတွေပို့ပြီးတော့ယုံနိုင်တဲ့အပိုင်းတွေပိုကောင်းတာတွေတွေ့ရတယ်ပေါ့နော်ဒီအချက်ကဒါဂစ်စတန်သားတွေကိုကျွန်တော်တိုက်ခိုက်ရေးလောကမှာနာမည်ကြီးစေတဲ့အချက်တွေကတစ်ခုလည်းဖြစ်တယ်ဗျနောက်တစ်ခုရှိသေးတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ချင်းပြည်နယ်ချင်းပြည်နယ်ဆိုလို့ရှိရင်တော်တော်လေးကိုမြင့်တဲ့အထက်မှာလည်းပါတယ်ပေါ့နော်ကျွန်တော်ချင်းပြည်နယ်နဲ့ကလျာရှိတဲ့အိန္ဒိယဘက်ကဆိုလို့ရှိရင်မီဇိုရမ်ပြည်နယ်ကချင်းပြည်နယ်ထက်နည်းနည်းလေးပိုပြီးတော့နှိမ့်နေလူမျိုးတွေကတော့အကုန်လုံးအတူတူပဲမီဇိုရမ်ကိုလည်းကျွန်တော်ချင်းလူမျိုးပဲဒီဘက်ချင်းပြည်နယ်ကလည်းချင်းလူမျိုးပဲဒါပေမဲ့မီဇိုရမ်ပြည်နယ်ကချင်းတွေကကျွန်တော်မြန်မာပြည်ဘက်ကချင်းတွေကိုဘယ်လိုခေါ်လဲဆိုလို့ရှိရင်တောင်မော်သားလို့ခေါ်တယ်ဒီတောင်မော်သားတွေကအိန္ဒိယနိုင်ငံမှာရှိတဲ့ဘော်လုံးပြိုင်ပွဲတွေမှာအများကြီးပဲကျင်းနေနေရတာတွေ့ရတယ်ကျွန်တော်မြန်မာနိုင်ငံချင်းပြည်နယ်မှာနေထိုင်ကြတဲ့ချင်းတွေကအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်မှာနေကြတဲ့ချင်းတွေတဲ့ပို့ပြီးတော့အကြမ်းခံတယ်ပို့ပြီးတော့လည်းတက်လုံကောင်းတာတွေ့ရတယ်အဲဒီကြောင့်မို့လို့သူတို့ကချင်းပြည်နယ်ဘက်ကလာတဲ့လူငယ်တွေဆိုလို့ရှိရင်ဘော်လုံးအသင်းတဲ့ကိုပို့ကြတာများတယ်ပေါ့နော်ချင်းပြည်နယ်ဘက်ကလူငယ်တော်တော်များကလည်းသူတို့ဒီဘက်ချင်းပြည်နယ်မှာကစားရတဲ့ခက်ခဲတဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့အဆင်ပြေနိုင်တဲ့မီဇိုရမ်ပြည်နယ်တွေကိုသွားပြီးတော့ဘော်လုံးကစားလေးရှိတာကိုတွေ့ရတယ်တကယ်တမ်းဘော်လုံးကစားတဲ့အခါမှာလည်းကျွန်တော်မီဇိုရမ်ပြည်နယ်တွေကချင်းတွေထက်ပြီးလို့ရှိရင်အိန္ဒိယတနိုင်ငံလုံးကဘော်လုံးကစားတော်တော်များထက်ချင်းပြည်နယ်ကလာတဲ့သူတွေကပို့ပြီးတော့အကြံပန်းခံတာပို့ပြီးတော့အမောခံနိုင်တာပို့ပြီးတော့ကစားတာကောင်းတာကိုတူတူကြတွေ့ရလေးရှိတယ်ဗျဒါကဘာကြောင့်လဲဆိုတော့တောင်မော်ဒေသမှာနေတဲ့သူတွေကမြေပြင်ဒေသမှာနေတဲ့သူတွေထက်ပို့ပြီးတော့ပေါ့နော်လုံလန့်ဆွမ်းပုံမင်းနဲ့ဆိုတော့ဘာဝပေးလက်ဆောင်တစ်ခုကိုရထားလို့ပဲဖြစ်တယ်ဗျဒါကကျွန်တော်လမ်းကြုံလို့ပြပြပေးတာပေါ့နော်အခု116ပြန်ပွဲရှင်ပြန်ကြမှာဓမ္မမျိုးဆိုတာကတော့မြေပြင်းဒေတာကဖိုက်တာတော်များကတောင်မော်ဒေတာကိုသွားပြီးရှင်ပြန်ရမှာပေါ့နော်ဒီလိုဒေတာမှာရှင်ပြန်ရမယ့်မြေပြင်းသားတွေအနေနဲ့ကဓမ္မမျိုးလို့ပတ်ဝန်းကျင်နဲ့ရာသီဥတုအနေထားနဲ့အသားကြောက်အောင်ဆိုလို့ရှိရင်ရက်ပေါင်းများစွာပေါ့နော်သွားနေပြီးတော့လေ့ကျင့်ကြလိမ့်ရှိတယ်ဒါကြောင့်မကျွန်တော်သားဟက်ကာဒီကရက်ပေါင်းများစွာသွားပြီးတော့လေ့ကျင့်တာအောင်လန့်အစမ်းလည်းဒီတိုင်းပဲပေါ့နော်10လောက်ကြိုပြီးတော့သွားပြီးလေ့ကျင့်တယ်ဒါကစံဒေသမှာမွေးတဲ့ရှပင်းအတိုကန်တော်မှပဲ10လောက်ထိသွားပြီးတော့ကြိုပြီးတော့လေ့ကျင့်တယ်ဗျဒီလိုမျိုးပေါ့နော်အတွေ့အကြုံရှိတဲ့သူတွေတောင်မှပဲတံမာမျိုးကိုကြိုပြီးတော့ရောက်နေတဲ့အချိန်မှာထမ်းဖိုက်တာတွေကမနေ့ကမှသွားတယ်အခုကျွန်တော်ပြပြမယ်ဗျအမေရိကန်ကနေပြီးသွားတဲ့အွန်လိုင်းအဆိုင်တို့ဘာလို့ဆိုတော့ကအမေရိကန်တနိုင်ငံထဲမှာပဲထိုးမှဖြစ်တော့တကြောင်မို့အဲ့ချိန်စားချိန်ကအတူတူပဲဒါကဟက်ကာရီဆိုလို့ရှိရင်ဒါလန်ဒန်မှာနေတာလန်ဒန်နဲ့ဓမ္မမျိုးနဲ့ဆိုလို့ရှိရင်အချိန်ကဘလောက်ကွာလဲဆိုရင်9နာရီပဲကွာတယ်ဒီ9နာရီဆိုတဲ့အနေထားကနည်းနည်းလေးညှိလို့ရတဲ့အနေထားမျိုးမှာရှိသေးတယ်ပေါ့နော်ဒါပေမဲ့ဘန်ကောက်နဲ့ကြတော့အများကြီးကွာသွားပြီကဘန်ကောက်နဲ့ဓမ္မမျိုးရဲ့အချိန်ကွာမှုက13နာရီထိကိုရှိတယ်ဥပမာကျွန်တော်ရှိမှာမနက်9နာရီဆိုလို့ရှိရင်သူတို့ရှိမှာကည6နာရီလောက်ထိဖြစ်နေပြီဗျအဲ့တော့ super level အနေနဲ့ကဓမ္မမျိုးရောက်ရင်တော့မှပဲအဲ့ကျင်မှန်မှုအရေးကိုသူတို့ကတော်တော်ကြင်ယူအောင်ပဲတခြား training ကိစ္စတွေဘေးမှာထားပါတော့နောက်ပြီးတော့ဒီဓမ္မမျိုးရဲ့ပုံဝင်ကျင်နဲ့သူတို့အသားကျနိုင်ဖို့ကတော်တော်ကြီးယူမှပဲအချိန်ယူပြီးတော့လောက်ကအောင်ပါဗျာဒီလိုပုံဝင်ကျင်မှာခေါင်းပွဲထိုးအောင်မဲ့သူတယောက်ကမနေ့ကမှသွားရဲဆိုတော့တော်တော်လေးကိုမှပဲပြင်ဆင်မှုအားနည်းတယ်လို့ကျွန်တော်တို့ကပြောလို့ရတယ်စပါလာအနေနဲ့ကထိုင်းမှာထိုးခဲ့တဲ့ပွဲတွေမှာဘလောက်ပဲကောင်းနေပါစေဓမ္မမြုပ်မှာထိုးတဲ့ပွဲမှာသူ့အနေနဲ့ကဒီလိုပေါ်ဖော်မန့်ကောင်းနေထွက်မလာဖို့ကတော်တော်လေးများတယ်လို့ပဲကျွန်တော်ကတော့မြင်တယ်အကယ်စူပါလန်အနေနဲ့ကဒုတိယအချီလောက်ထိဒါကျွန်တော်ကဟက်ကာဒီကိုအလဲမထိုးနိုင်ခဲ့ဘူးဆိုလို့ရှိရင်ကြံတဲ့အချီတွေမှာစူပါလန်ကအလဲလို့ခံရနိုင်ခြင်းများတယ်လို့တော့မှပဲကျွန်တော်ကတော့မြင်တယ်ဗျဘာကြောင့်လဲဆိုတော့ဓမ္မမျိုးလိုမျိုးလေတုတိတဲဆနေတဲ့နေရာမျိုးမှာတိုက်ခိုက်ရေးအားကစားနည်းကိုကစားရမယ်ဆိုလို့ရှိရင်စိုးကျိုးတွေအများကြီးဖြစ်နိုင်တယ်ဗျဘလို့စိုးကျိုးတွေဖြစ်နိုင်တယ်ဆိုတော့ပထမဆုံးအနေနဲ့အမောမလုံတာမျိုးတွေဖြစ်နိုင်တယ်စိတ်ဖိစီးမှုတွေဖြစ်လာနိုင်တယ်ခေါင်းမူးတာတွေဖြစ်လာနိုင်တယ်ခေါင်းကိုက်တာတွေဖြစ်လာနိုင်တယ်ဆိုရှင်အမြင်အာရုံဝေဝါးတာမျိုးတွေဖြစ်လာနိုင်တယ်ပေါ့နော်ဒီယာတွေကဗျာဒုတိယချီပြီးမှမဟုတ်ပဲနဲ့ပထမချီပြီးလောက်ကလေးကခံစားရမယ့်အရာမျိုးတွေဒါမျိုးတွေစူပါလက်မှာခံစားရနိုင်တယ်လို့ကျွန်တော်ကတော့မြင်တယ်
နောက်ပြီးကျွန်တော်ခုနပြောခဲ့သလိုပဲဘန်ကောက်မြို့နဲ့ဒမ်မာမြို့ဆိုတာကအဲ့ချိန်စားချိန်ကလုံးဝဆန့်ကျင်ဘက်ကိုကွာတယ်ဗျာအဲ့တော့စူပါလန်အနေနဲ့အရောက်လို့ရှင်ကျင်းသေးတယ်အေးပြက်ညတွေသူကရှည်အောင်မှာပဲအေးပြက်နေတဲ့သူတယောက်ကထွန်းနေကောင်းကောင်းဆင်းနိုင်ပါမလားဆိုတာကျွန်တော်တို့ကမေးခွန်းထုတ်เสียရှိတယ်အကယ်၍သူကဒမ်မာမြို့ကို2ရက်နေမှာရောက်တယ်ပဲထားအောင်ကြားထဲမှာဗျာ3-4နေ့လောက်ထိပဲသူကထွန်းနေဆင်းနိုင်မှာအဲ့ဒီမှာဆိုလို့ရှင်သူနေက face off တွေလောက်ကမယ်ပြီးလို့ရှင်ဒါ press conference တွေလောက်ကမယ်6ရက်နေဆိုလို့ရှင်သူကပွဲထိုးရတော့မှာလုံးဝကိုပြင်ဆင်ချိန်ကအရန်ကိုနေပါလွန်းတယ်ဘက်ကဟက်ကာဒီဆိုလို့ရှင်တော့အခုချိန်မှာသူကဓမ္မမျိုးနဲ့အကောင်အကြီးအသားကြနေလောက်ပြီဓမ္မမျိုးကိုရောင်းနေရတယ်သူအနေနဲ့ကအခုချိန်ဆိုလို့ရှင်တော့ပဝင်းကျင်လောက်တိရှိနေပြီပေါ့နော်နောက်ပြီးတော့အခုကစားမဲ့ဝိတ်တန်းကဟက်ကာဒီရဲ့အကောင်ဆုံးဝိတ်တန်းလို့တော့မှပဲပြောလို့ရနေတယ်ဘန်နယ်ဝိတ်တန်းမှာဟက်ကာဒီဆိုတာကစူပါလက်လက်စားလို့ရှင်ပို့ပြီးတော့တက်ကနေပိုင်းကောင်းတယ်လို့ကျွန်တော်ကတော့မြင်တယ်နောက်ပြီးတော့ဒီဘန်နယ်ဝိတ်တန်းမှာဆိုလို့ရှင်သူ့ရဲ့အလဲတုပါဝါကတတော်လေးကိုကျန်းတယ်ဘန်နယ်ဝိတ်တန်းရောက်လာပြီးကတည်းကတောက်လျှောက်ပွဲတိုင်းကိုအလဲထိုးထားတာဗျာတတော်ကြီးကိုမှပဲကျန်းတဲ့ record နောက်ပြီးတော့စူပါလက်လက်ဂျန်နယ်ဟက်ကာဒီဆိုတာကဝမ်းချမ်းမဲ့ရှင်မြောက်ခင်တုန်းကလည်းပွဲတွေထူတာဖူးတယ်အဲ့ဒီပွဲမှာဆိုလို့ရင်စူပါလက်ကအရန်အတားကြီးလည်းမဟုတ်ဘူးဗျာတင်မလားအမပေးဆုံးပြည့်နေပဲနိုင်လာတာဒီပွဲမှာဆိုရင်တော့တိတ်မလွယ်လာဘူးတင်တယ်ဟက်ကာဒီရဲ့စွမ်းဆောင်ရည်က flying weight တန်းမှာတဲ့ဘန်နန်ဝိတ်တန်းမှာကပို့ပြီးတော့ကျန်းလာတယ်ဗျာတိလားအဲ့တော့ flying weight တန်း fighter တယောက်နဲ့ weight ပို့ပြီးတော့တင်လာတယ်ဒီ body weight ကိုသူ့အနေနဲ့ကအမောလုံးလုံးနဲ့ကစားနိုင်မလားကျွန်တော်ကြည့်ရမယ်စူပါလက်မှာပြဿနာတစ်ခုရှိတာကအမောမလုံးနဲ့ပြဿနာတစ်ခုရှိတယ်ဗျ flying weight တန်းမှာတော့မှပဲအမောမလုံးနဲ့သူတယောက်ကဘန်နန်ဝိတ်တန်းမှာအမောလုံးလုံးနဲ့ကစားနိုင်မလားပြုချက်ဓမ္မမျိုးလို့ပတ်ဝန်းကျင်မျိုးမှာ၅ကြီးအထိထိုးသက်နိုင်ပါမလားတော်ယူမှာပဲစဉ်းစားစရာကောင်းတဲ့အချက်တွေပေါ့နော်ကျွန်တော်ကတော့စူပါလက်အနေနဲ့ကလုံးဝကိုရလာမကောင်းနိုင်ဘူးလို့မြင်နေစူပါလက်အနေနဲ့ဘလောပဲကောင်းကောင်းဓမ္မမျိုးကိုရောက်တာနောက်ကျတဲ့အတွက်ကြောင့်မို့လို့ဒီပွဲမှာတော့ရလာမကောင်းနိုင်ဘူးလို့ပဲကျွန်တော်ကတော့မြင်နေအ ਨੇ ဆုံးပေါ့နော်စူပါလက်အနေနဲ့ကရူရချီမှာဒနဟဂါရီကိုသားအလဲမထိုးနိုင်ခဲ့ဘူးဆိုလို့ရှိရင်ကျင်းသေးပေါ့တူတော်မှာပဲအလဲထိုးခံရနိုင်ခြင်းများတယ်လို့ကျွန်တော်ကတော့မြင်နေနောက်ပြီးတော့ဒီပွဲကဘသူနိုင်နိုင်အလဲထိုးနဲ့နိုင်ဖို့ပဲများတယ်လို့မြင်နေမက်ပစနစ်ထိလုံးဝမရောက်နိုင်တဲ့ပွဲလို့ကျွန်တော်ကတော့မြင်နေပေါ့နော်အဲ့ဘသာတို့ကဒီပွဲပေါ်ဘယ်လိုမြင်တယ်လဲစူပါလက်ပွဲချင်းပြင်ဆင်မှုပုံမှာရောဘယ်လိုမြင်တယ်လဲကိုမမမှတ်ချက်ပေးသားကြပါနောက်ဗီဒီယိုမှာကျွန်တော် 116 ပြိုင်ပွဲတွေပွဲစဉ်အကုန်လုံးကိုပေါ့နော်တုံးချက်ချက်နဲ့အတူပြန်လာခဲ့ပါမယ်ဆုံးနှုတ်ကြည့်ပြတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်